ကျေးဇူးတော်ရှင်ဆရာတော်ရှင်တိမြတ်ကြီးဖျားယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရာ1365ခုနှစ်တပူရဲလာပြည့်ကျော်2ရက်ခရစ်နှစ်2022ခုနှစ်ဖေဖော်ဝါရီလ19ရက်ကျေးဇူးတော်ရှင်ဆရာတော်ရှင်တိမြတ်ကြီးဖျားယနေ့ညသာသနာတော်နှစ် 2565ခုနှစ်ကောဇာတက္ကရာ1366ခုနှစ်တပူရဲလာပြည့်ကျော်2ရက်ခရစ်နှစ်2022ခုနှစ်ဖေဖော်ဝါရီလ19ရက်ကြာသပတေးနေ့ညဓမ္မဒါနဘုသူရှင်များဖြစ်ကြသောနှစ်ဖက်သောမိဘများအမှုထားရေးကိုထွန်းထွန်းမနီနီအောင်တာထွန်းအောင်နိုင်ကောင်းကျော်လင်းမိသားစုအင်းစိန်မြို့နေအောင်ဆန်းရက်ွက်အောက်တုံသုံးမှခုနှစ်သားသမီးတစုနှင့် မဆုမြတ်မောမဝိုးဤနိုင်ထွန်းတငယ်ချင်းနှစ်ဦးတို့နဲ့ဓမ္မမိတ်ဆွေများမှာစုပေါင်းဆင်းရဲခြင်းပပြုလို့အပ်သောအွန်လိုင်းဓမ္မတွင်နေဆက်လျင်ကြီးကျေးဇူးတော်ရှင်ပေါမောက်ဘဝဆိုတာဖြစ်လာသည့်အတွက်ကြောင့်မွေးဖွားခြင်းဆိုတာဖြစ်တယ်လို့ခရစ်သတို့ဥပမာအဲ့ဒါလို့ဘဝဆိုတဲ့နာမည်နဲ့ရှင်းနေပြီးတော့ဟောကြားခဲ့တာရှိတယ်အဲ့တော့မှတ်သားဖို့ရတော့ ဘဝဆိုတဲ့စကလုံးကိုအတိဗေနှမြှုပ်ခွဲချပြီးတော့မှတ်သားရမှာဖြစ်တယ်ဘဝကိုဖြစ်စေတတ်တဲ့ကံတရားကိုလည်းဘဝလို့ခေါ်တယ်ကံတရားကြောင့်ဖြစ်ပေါ်လာတဲ့ခန္ဓာလို့ဆိုတဲ့အကျိုးတရားကိုလည်းဘဝလို့ခေါ်တယ်ဆိုလိုတာကကံတရားကိုဘဝလို့ခေါ်တဲ့အခါမှာ စကလုံးပြည့်စုံတဲ့ပြောရင်ကမ္မဘဝကမ္မဘဝကြတော့ဘဝတိတိဘဝဝရတိတိဘဝဖြစ်စေတတ်တယ်ခန္ဓာငါးပါးကိုဖြစ်စေတတ်တဲ့အကြောင်းအကြောင်းနဲ့အကျိုးဆိုတာဆက်ဆက်နေတာဖြစ်လို့เนาะအကျိုးမရှိဘဲနဲ့လည်းအကြောင်းလို့ခေါ်မှာမဟုတ်ဘူးဒါကြောင့်မို့အကြောင်းနဲ့အကျိုးဆိုတာ တခုပြောရင်တခုကပါဝင်ပတ်သက်နေတယ်ဥပမာပဲဗာနဲ့တူတော့စင်အချင်းချင်းပြန်လန်ထောက်ဆပြီးတော့ခေါ်ရမျိုးပေါ့အဖောက်နဲ့သားဆိုလို့ရှင်တသုတ်ဟာလဲအများကြီးကွယ်ပြားချမ်းသာမှုမရှိဘူးထူးခြားတဲ့အသုံးလေးတခုပဲတုံထားတာပဲရှိတယ်ပေါ့တော့ဘောဝတ္တမူရင်းကို မြတ်စွာဘုရားဟောဖို့ရှင်အနန္ဒမေးလျောက်ပုံနဲ့မြတ်စွာဘုရားဖြစ်ဆိုပုံလေးကိုအရင်ကြည့်ရအောင်ရှင်အနန္ဒကသူ့တန်တရားဖြစ်လာလို့ရှင်မြတ်စွာဘုရားထံချင့်ကပ်ပြီးတော့မေးခွင့်မေးလျောက်ခွင့်ရပါစေအချိန်မီးမေးလျောက်ခွင့်ရပါစေဆိုပြီးသူတောင်းဆိုထားတာရှိတယ်အဲ့ဒီတောင်းဆိုချက်အရာပဲ သူတိကျနေအကြောင်းအရာကိုမြတ်စွာဘုရားတည်းမေးလျောက်တယ်လို့ဆိုနိုင်တယ်။တာဝတိမျိုးစေရွန်အကြောင်းဝင်နေတဲ့အချိန်မှာရှင်အနန္ဒကမြတ်စွာဘုရားကိုဘာလျှောက်တုံးဆို။ဘောဝဘောဝတိဗန္တိဝုစတိ။လူတိုင်းကပြောနေကြတယ်ဘဝဘဝနဲ့။ဟုတ်တယ်ဂဏိတိပြောနေကြတော့မယ်။ ပမာရီကတော့ဘဝဆိုတဲ့ပါဠိတကားတိုင်ပြောတယ်ဘဝဆိုတဲ့စကားလုံးကိုစားသုံးတဲ့ပုဂ္ဂိုလ်တွေကြတော့နော်လိုက်ဖို့ပိုင်လိုက်ယူအလိုက်ဆိုတာကိုပြောနေကြတာပဲသူတွေကဘဝဆိုတာကိုကိုယ်ဘာသာစကားနဲ့ကိုလူတိုင်းပြောနေကြတယ်ကိတ္တဝတ္တနုခောဗန္တိ ဘောဟောတိဘယ်လိုတိုင်းတာနဲ့သုံးဖို့ဘာအကြောင်းနေဘယ်လိုအကြောင်းနေချောင်းဘဝဆိုတာဖြစ်ရတာပါလေအဲ့တော့ဘဝဘဝနဲ့ပြောနေကြတာတော့ဟုတ်တယ်ဘယ်လိုတိုင်းတာနဲ့ဘယ်လိုဖြစ်လာတာကိုဘဝလို့ခေါ်ရလဲလို့မြတ်စွာဘုရားကိုရှင်အနန္ဒကလျှောက်ထားတဲ့ကမ္မ ရသဗျာကံတရားကိုအဓိကထားပြီးတော့ဖြေတယ်ဒီမှာ
ပထမဘဝသုတ္တမှာကာမတတုဝိပက္ခဏံကမ္မန္နာဘဝိတာအဲ့လိုရှင်းတဲ့အခါမှာဘုံသုံးပါးနဲ့ရသော်ဗျာခွဲခြားပြီးတော့ရှင်းပြတယ်အဲ့ဒါလေးကိုအရင်သိဖို့ဘုံသုံးပါးဆိုတာကာမဘုံရူပဘုံအရူပဘုံကာမဘုံဆိုရတဲ့မဲ့ငရေတရိစ္ဆာန်ပြိတ္တာအတုရကေဆိုရဲအပေလေးဘုံရဲ့လူဘုံရဲ့နှစ်ပြည့်၆ထိုင်ဆက်တဘုံအဲ့ဒါကာမဆက်တဘုံလို့ခေါ်တယ်အဲ့ဒီကာမဆက်တဘုံတစ်ခုဒီနေရာမှာကာမဓာတုလို့သုံးတယ်စကြဝဠာကိုလည်းမြတ်စွာဘုရားကလောကဓာတုလို့သုံးတာပဲသဘာဝတရားအနေနဲ့သုံးခဲ့တဲ့စကားလုံးအဲ့တော့ရူပဓာတုရူပပြမာတွေကိုရည်ညွှန်းပြီးတော့သုံးတယ်အရူပဓာတုအရူပပြမာတွေကိုရည်ညွှန်းသုံးလိုက်တာအဲ့တော့ကာမဓာတုရူပဓာတုအရူပဓာတုကာမဘုံရူပဘုံအရူပဘုံဘုံသုံးပါးတေးဘုံမှာဘုံသုံးပါးဆက်တာပြောတာပဲနော်ဘုံသုံးပါးထဲမှာ31ဘုံအကုန်လုံးပါသွားတယ်သောတဲ့ဘုံကိုချုံပြီးရင်ဘုံသုံးပါးနဲ့ပြောလို့ရတယ်ချုံပြီးတော့ပြောလိုက်တာကာမ7ဘုံရူပ26ဘုံအရူပဝဆရာ4ဘုံအဲ့31ဘုံအဲ့31ဘုံမှာအတိအသီး31ဘုံမှာရှိတဲ့ယုတ်တိနန်းတွေကိုဖြစ်စေနိုင်တဲ့ကန္တရာအဲ့ဒီဘုံนี่မှာအကျိုးပေးတဲ့ကန္တရာဆိုရရှိရမယ်တဲ့ကာမဘုံနဲ့ကာမဘုံကိုအကျိုးပေးတဲ့ကံတရားရူပဘုံမှာအကျိုးပေးမဲ့ကံတရားအရူပဘုံမှာအကျိုးပေးမဲ့ကံတရားသူမျိုးစင်းနဲ့သူ့ဟာနဲ့သူသူ့အကြောင်းနဲ့သူလူတယောက်လုပ်ခဲ့တဲ့ကံတရားဟာကာမဘုံမှာအကျိုးပေးတာလားရူပဘုံမှာအကျိုးပေးတာလားအရူပဘုံမှာအကျိုးပေးမှာလားကာမဝဆရာကုသကံဆိုလို့ရှိရင်ကာမဝဆရာကုသကံနဲ့ကာမဝဆရာအကုသကံဒီနှစ်ခုကကာမဘုံမှာအကျိုးပေးတာပဲရူပဝဆရာကုသ5မျိုးရူ5မျိုးကရူပဘုံမှာအကျိုးပေးတယ်အရူပဝဆရာကုသ4မျိုးကအရူပဘုံမှာအကျိုးပေးတယ်အဲ့တော့ကာမဘုံမှာအကျိုးပေးတဲ့ကံကတော့ကုသကံအကုသကံလို့ပရိသရေအကျိုးပေးတဲ့ကံ2မျိုးခွဲတယ်ရူပဘုံမှာပရိသရေအကျိုးပေးတဲ့ကံကတော့ရူပဝဆရာကုသကံအရူပဘုံမှာအကျိုးပေးတဲ့ကုသကံကတော့အရူပဝဆရာကုသကံအဲ့တော့ကံတရားအကျိုးပေးတာကိုလည်းအပိုင်းနှစ်ပိုင်းခွဲထားတယ်ပရိသရေခအကျိုးပေးတာတစ်ခုပရိသရေပြီးနောက်တဘွားတာလုံးအကျိုးပေးတာကိုပဝတိလို့ခေါ်တယ်ဆက်လက်ဖြစ်နေတာပဋိသန္ဓေဆိုရာရဲ့ဘဝရဲ့အစပဝတိဆိုရာဆက်လက်ဖြစ်နေတဲ့ဘဝနောက်ပိုင်းကိုဆိုလို့နေပေါ့အဲ့တော့ပဋိသန္ဓေနဲ့ပဝတိနှစ်ခုပြောရတဲ့မယ်ပဋိသရေအကျိုးကိုအဓိကထားပြီးတော့ပြောတာအဲ့တော့ပဋိသရေအကျိုးကိုပြောတဲ့အခါမှာကာမဝဆရကံတွေကပဝတိကျိုးအနေနဲ့ရူပဘုံအရူပဘုံမှာလည်းအကျိုးပေးသေးတယ်သူကရူပဝဆရကံအရူပဝဆရကံတွေကတော့ကာမဘုံမှာလာပြီးတော့ပိုတိခံမှာအကျိုးပေးတယ်ဆိုတာမရှိဘူးကာမဝဆရကုသုကံတွေကတော့ကုသုကံအဟုသုကံတွေကတော့ရူပဘုံအရူပဒါပထမတုတ်တက်မှာရူပဘုံနဲ့ရှင်းချက်စီရတဲ့ကံမရှိဘဲနဲ့ရူပဘုံရူပဘဝဆိုတာဖြစ်နိုင်ဘူးအရူပဘဝမှာရှင်းချက်စီရတဲ့အရူပဘုံนี่မှာရှင်းချက်စီတဲ့အကျိုးပေးတဲ့ကံမရှိဘဲနဲ့အရူပဘဝဆိုတာဖြစ်နိုင်ဘူးအဲ့တော့ဘဝကိုလည်းကံကို3မျိုးခွဲတယ်လို့ဘဝကိုလည်း3မျိုးခွဲတယ်ဘဝ3မျိုးကကာမဘဝရူပဘဝအရူပဘဝဖုံးလိုက်ခွဲတာ
အသေးစိတ်ခွဲရင်တော့ငရဲသားဘဝတရိစ္ဆာန်ဘဝပြိတ္တာဘဝသူရကေဘဝပဲနေပုံကြလူဘဝစတုမာရဲ့နှပ်ပြနှပ်ပုံဘဝနှပ်ဘဝဆိုအဲ့လိုဘဝတွေကသူကသူအတိတ်ခွဲမဲ့ဆိုရင်အဲ့လိုပဲခွဲရမှာအဲ့တော့အလုံးချုံကုန်ပြီးတော့ပြောမဲ့ဆိုလို့ရှင်သူ့ဘဝကိုဘဝလိုပဲပြောတော့ဘဝဆိုတာကံရှိမှဘဝဆိုတာဖြစ်လာ ကံကဖန်တီးတာဖြစ်တယ်ကံကဖန်တီးတာဖြစ်လို့ဘဝဆိုတာပေါ်လာရတယ်အဲ့တော့ဒီသုတ္တမတီလို့ဟောသလိုပဲပရိစ္ဆေသောဥပ္ပမှာကျတော့လည်းပဲမြတ်စွာဘုရားဟောတာနှစ်ခုရှိတယ်နိသင်္ခါရပစ္စယဝိညာဏဆိုတာသင်္ခါရဆိုတာကံတရားဝိညာဏဆိုတာဘဝရဲ့အစပရိသေ အဲ့တော့ဒီဘေဘဝပဲရောက်ရောက်ပရိသေရိစိတ်ကအရင်ဝိညာဉ်စိတ်ကအရင်ပေါ်တာပဲဒါကဟိုစိတ်ရှိတဲ့တရားမှန်သမျှအဲ့တော့သင်္ခါရပစ္စယဝိညာဏဆိုရင်ကံရှိမှဘဝပရိသေရိစိတ်ဆိုတာပေါ်တာကံရှိမှဖြစ်တာနောက်တစ်ခုကြည့်လိုက်မယ်ဆိုရင်ဘဝပစ္စယစာတိဆိုတဲ့နေရာမှာလည်းပဲကမ္မဘဝကိုယူရဘဝပစ္စယစာတိ ဥပ္ပရဏပစ္စယဘဝကျတော့ကမ္မဘဝနဲ့ဥပ္ပတ္တိဘဝနှစ်ခုလုံးယူတယ်ဘဝပစ္စယစာတိကျတော့ကမ္မဘဝတစ်ခုပဲယူရမယ်အဲ့တော့ကံကမ္မဘဝပစ္စယစာတိဆိုတာလည်းပဲကမ္မဘဝကြောင့်စာတိဆိုတဲ့ဥပ္ပတ္တိဘဝဖြစ်တယ်လို့သူတို့ဆိုလို့ရပေါ့နော်အတော့ကအဲ့တော့မြတ်စွာဘုရားဘဝဟာလူတွေဟာဘဝမှာ ဘဝမှာယင်းဒီဘဝမှာဖြစ်ကြပြီးတော့ကုသိုလ်အကုသိုလ်နဲ့တန်တရားထဲမှာလဲကြတာဖြစ်သည့်အတွက်ကြောင့်ဘဝကြောင့်သိဖို့ကအမြဲတမ်းအရေးကြီးတာပေါ့ဘယ်လိုတိုင်းတာနဲ့ဘဝဆိုတာဖြစ်တယ်လဲဆိုတာကိုရှင်ရဏမေကွန်းအရယသော်ဗျာဖြစ်ရှင်းတာပဲဖြစ်တယ်အဲ့ဒီမှာယသော်ဗျာသုံးလိုက်တဲ့ဥပမာတကားလေးတွေရှိတယ်ကမ္မံခိတံ ဝိညာဏံဖိစံတဏ္ဍတိဟောဘဝဖြစ်လာတဲ့နေရာမှာကံကဥပမာမဲ့စိုက်ပျိုးစရာမြေမရှိဘဲနဲ့အဲ့ဒီမြေပေါ်မှာမျိုးစေ့မချဘဲနဲ့အပင်ဆိုတာမဖြစ်ဘူးအဲ့ဒီဥမာတိုင်းမဲ့ကံကမြေလွှာဝိညာဏဆိုတဲ့ပရိသေရိစိတ်က မျိုးစေ့တဏ္ဍဆိုတာကရေအဲ့တော့မျိုးစေ့တစ်ခုစိုက်မယ်ဆိုရင်မြေရှိရမယ်ရေရှိရမယ်မျိုးစေ့ရှိရမယ်သုံးခုနော်မြေရှိရမယ်ရေရှိရမယ်မျိုးစေ့ရှိရမယ်ဒီမှာလဲမြေကကံမျိုးစေ့ကဝိညာဉ်ရှေကတဏ္ဍ ဘဝမှာလည်းပဲအဲ့ဒီလိုတကယ်သစ်ပင်ပေါက်တယ်လို့ပဲတဘာဝတရားကတဘာဝတရားကိုဖန်ဆီးတဲ့ဆိုတာကိုထင်ရှားအောင်ပြဒါကြောင့်မို့ဣတိကောကမ္မံခိတံကံဒီပရိသေရိစိတ်ပေါ်ပေါ်ရာပြေလွှာနေတူတယ်ဝိညာဏံပိစံပရိသေရိစိတ်ကတော့မျိုးစေ့နေတူတယ်တဏ္ဍတဏိဟော တွေ့တာမှုဆိုတဲ့တဏ္ဍကရေနဲ့တူတယ်လောကတဘာဝကိုလည်းကြည့်မယ်ဆိုရင်မျိုးစေ့တစ်ခုကမြေကြီးပေါ်မှာရေလောင်းမှပေါက်တာဆိုတဲ့ရှိမှပေါက်တာမြေရဲ့ရေရဲ့မျိုးစေ့ရဲ့ဒီသုံးခုပေါင်းလို့ရှိရင်အပင်ဖြစ်လာတဲ့ဆိုတာသိတယ်ဘဝဖြစ်လာတာလည်းအဲ့ဒီပုံစံနဲ့ဖြစ်တာပဲအဲ့ဒါကိုသေဖို့ပြီးတော့ဟောတာအဲ့မှာမြတ်စွာဘုရားက အဝိဇ္ဇာနိဝရဏနံတတ္တနံတဏ္ဍသံယောစနနံဟိနာယဓာတုယဝိညာဏံပဋိဋ္ဌိတံလှုပ်ထားတဲ့ကံတွေကြောင့်မို့လို့အဝိဇ္ဇာနဲ့အမှန်မသိအောင်ပိတ်ကာထားတယ်တဏ္ဍဆိုတဲ့ကျိုးနဲ့ချိနှောင်ထားတယ်အဲ့တတ္တဝရရဲ့သဘော မျက်စိပိတ်ကျုပ်တုတ်တယ်လို့ဆိုလို့ရပေါ့အမှန်မသိအောင်က
ျက်စိကိုပိတ်ထားတယ်ဘသူကမျက်စိပိတ်ထားသလိုဖြစ်တော့အဝိဇ္ဇာအဝိဇ္ဇာကပိတ်ထားသည့်အတွက်ကြောင့်အဝိဇ္ဇာနဲ့မျက်စိပိတ်ထားတယ်တဏှာဆိုတဲ့တဏှာစဉ်ကြိုးကချိနှောင်ထားတယ်အဲ့ဒါလိုအနေထားမျိုးရဲ့တရားဝါရီရဲ့ပရိသေရေဝိညာဉ်စိတ်ဟာတဲ့ကာမဘုံမှာတည်ရှိသွားတယ်ကံရဲ့အရှိန်အဝါကြောင့်ပရိသေရေစိတ်ဟာကာမဘုံမှာတောပြီးတော့ဖြစ်ပေါ်လာတယ်လို့သူဆိုလို့တယ်ထို့တူပဲရူပဘုံမှာဖြစ်တယ်အရူပဘုံမှာဖြစ်တယ်အလုံးဟာအဝိဇ္ဇာနိဗ္ဗာန်နဲ့အဝိဇ္ဇာနဲ့ယစီကိုပိတ်ထားတယ်ဆိုလို့ရမျက်စိပိတ်တယ်ဆိုတာအသိဉာဏ်ကိုအဝိဇ္ဇာနဲ့ဖုံးလွှမ်းတာတော့မသိဘူးဘဝဘဝရဲ့ဒုက္ခဒုက္ခကိုမသိနိုင်အမှန်မသိတဲ့အခါလူဆိုတာခြင်းနှမှုနဲ့သွားတာတွေ့တာမှုတွေနဲ့သွားတာအဲတွေ့တာမှုကနေဥဆောင်သွားတယ်